ဒီတစ်ခါပြောပြသွားမယ့်အကြောင်းအရာကတော့ငွေကိုဘယ်လိုသုံးပြီးဘယ်လိုစုချမလဲဆိုတာပါဒီစီစဉ်လေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းပေါပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်အလုတ်လုတ်ပြီးပတ်စံရလိုက်၃လိုက်နဲ့တမင်မွေးရင်ကြားဆွဲရင်ဖြစ်နေကြတဲ့ဒီလိုအခြေအနေကိုဘယ်လိုကျော်ဖြတ်ကြမလဲစုဆောင်ထားတဲ့ငွေလေးလက်ထဲမှာရှိရင်ဘလောက်ကောင်းလိုက်မလဲလို့အများတဲ့နောင်တတွေရနေတဲ့အခြေအနေကနေရုံထွက်နိုင်ဖို့အတွက်ငွေစုတက်တဲ့အကျင့်ကောင်းလေးတချို့ကိုဆက်လက်ပြောပြပေးသွားမှာပါ။နံပါတ်၁ချက်လစဉ်ငွေစုပါ။ဘီဘီလုံကချမ်းသာဆုံးပုဂ္ဂိုလ်စာအုပ်ထဲမှာပြောထားသလိုပဲလစဉ်ဝင်ငွေရဲ့ဆက်ရခိုင်နှုန်းကိုစစုကြည့်ပါ။ညံ့ညဆဆကြီးတစ်ခါတည်းစစုတာမျိုးထက်နည်းနည်းစီပုံမှန်စစုကြည့်ပါ။ဘန်စာအုပ်ထဲမှာစည်ရင်းတည်အပ်ပြီးစုကြည့်ဖို့အကြံပေးပါရစေ။ဒါမှခဏခဏပြန်ထုတ်လို့မရမှာ။လာစဉ်ဗန်စာအုပ်ထဲမှာကနန်းလေးတွေတိုးလာတာကိုမြင်ရရင်ဘလောက်စိတ်ချမ်းသာရတယ်ဆိုတာကိုယ်တိုင်ခံစားကြည့်လိုက်ပါနံပါတ်၄ချက်အတုံးနဲ့အဖြုံခွဲကြပါပစ္စည်းတစ်ခုဝယ်မယ်ဆိုရင်လိုအပ်လို့ဝယ်တာလားအမြင်မှကြိုက်လို့ဝယ်တာလားအရင်စဉ်းစားပါတစ်လောက်ကို30ကနန်းကျော်ဝင်ငွေရှိနေတဲ့သူတစ်ယောက်ကတသိန်းနဲ့ပစ္စည်းဝယ်တာမထူးဆန်းပေမဲ့ကိုလာစားသိန်းကနန်းလောက်ပဲရနေရက်နဲ့သူများဝယ်တိုင်းသိန်းကျော်တိုင်းပစ္စည်းတွေလိုက်ဝယ်နေရင်တော့ဘယ်တော့မှငွေကလောက်မှမဟုတ်ပါဘူးတကယ်တမ်းအရေးပေါ်ငွေလိုတဲ့အချိန်မှာဝယ်ထားမိတဲ့ဈေးကြီးပစ္စည်းတွေကငွေပြန်မဖြစ်နိုင်ဘူးဆိုတာခေါင်းထဲထည့်ထားပါ။နံပါတ်3ချက်ငွေကိုလက်မလွယ်ပါနဲ့။ကိုမတက်နိုင်တဲ့ငွေပမာဏအတန်ဖိုးရှိတဲ့ပစ္စည်းတစ်ခုကိုကိုကလိုချင်မိရင်ကို့မှာဝယ်နိုင်လောက်တဲ့ငွေပမာဏမရှိမှန်းသိတဲ့အတွက်ဆွေမျိုးသားချင်းတွေကဖြစ်ဖြစ်တငယ်ချင်းတွေကဖြစ်ဖြစ်တယောက်ယောက်ကများစေတနာပေါ်လဲပွားနဲ့ကြားရင်ယူလိုက်လေငါစိုက်ပေးထားမယ်။နောက်မှပြန်ပေးဖို့ဆိုတဲ့စကားသံမျိုးကြားရင်သတိရှိပါ။ဒီငွေကိုကိုဘလောက်ကြာမှပြန်ဆက်နိုင်မလဲ။တကယ်ပဲတရားပြန်ပေးနိုင်မလားဆိုတာထပ်ခါထပ်ခါစဉ်းစားပါအချိန်တန်လို့ပြန်မပေးနိုင်ရင်အကျွေးလက်တင်မယ်မပေးနိုင်တော့အချင်းချင်းခင်မင်မှုလဲပြတ်ရတဲ့အခြေမျိုးဖြစ်တယ်လို့ပါနံပါတ်၄ချက်တစ်လစာ၃ရမယ့်ငွေကိုတစ်ပတ်လောက်နဲ့ကုန်သွားတာမျိုးမဖြစ်ပါစေနဲ့ဒီလိုအဖြစ်မျိုးမဖြစ်ရအောင်တစ်လကိုဘယ်လောက်သုံးမယ်ဆိုတာအရင်ဆုံးဖြတ်ပါကိုကတစ်လကိုတသိန်းသုံးမယ်ဆိုကြပါစို့တစ်ပတ်ကို2000ခွဲသုံးလို့ရမယ်ကိုဒီတစ်ပတ်သုံးမဲ့ပတ်စံကိုပဲအိတ်ထဲထည့်ထားပါစံနဲ့၃ဘက်စာအတွက်၃မဲ့ပတ်စံကိုတော့အိမ်မှာပဲထားခဲ့ပါ။ဒါမျိုးတစ်ဘက်စာ၃ရမဲ့ပတ်စံတွေကိုတေချာစစ်စစ်ပြီး၃မဲ့ဆိုရင်လကုံခံဒီတိုင်းရင်ထိပ်ပြီးဖျားတားနေစရာမလိုတော့ဘူးလေ။ငွေစစုဖို့စဉ်းစားနေတဲ့သူအလုံးအပေါ်ကအချက်လေးချက်ကိုစမ်းကြည့်ဖို့တိုက်တွန်းပါရစေ။ငွေမရှိတဲ့အချိန်ဘလောက်မျက်နှာငယ်ရတယ်ဆိုတာတော်တော်များများခံစားဖို့ကြမှာပါ။ဒါကြောင့်ငွေစုပါ။ကိုယ့်ဘဝရှည်ရည်အတွက်ငွေစုပါ။အများရှိမျက်နာမငယ်ရအောင်ငွေစုပါအချိန်မရွေးဖြစ်လာနိုင်တဲ့အရေးပေါ်အခြေအနေတွေမှာသုံးဖို့ငွေစုပါလို့တိုက်တွန်းလိုက်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ရှင်